မင်္ဂလာပါရှင်စက်တင်ဘာလ25ရက်တနင်္လာနေ့ရွှေရံရန်ကုန်တခွင်သတင်းစုံလင်ကိုတင်ဆက်ပေးမှာဖြစ်ပါတယ်။ဥစွာတင်ဆက်မယ့်သတင်းကတော့ကျောက်တရာမြို့နယ်တမဝိုင်မအသင်းစုလီမိတက်နှစ်ပတ်လည်ရရဆိုင်ရာအစီအဝေးကျင်းပတဲ့သတင်းဖြစ်ပါတယ်။ရန်ကုန်တိုင်းဒေသကြီးကျောက်တရာမြို့နယ်တမဝိုင်မအသင်းစုလီမိတက်2020-2023ဘဏ္ဍာရေးနှစ်အတွက်နှစ်ပတ်လည်ရရဆိုင်ရာအစီအဝေးကိုစက်တင်ဘာလ24ရက်မွန်လယ်တနင်္လာနေ့30ကကျောက်တရာမြို့နယ်ဝေကျောက်အောင်ဆန်းလမ်းရှိ TPD ကနီကယ်မော်လမြိုင်ကျောင်းတွင်ကျင်းပရာကျောက်တရာမြို့နယ်တမဝရမအသင်းစုလီမိတက်ဥက္ကဋ္ဌဦးဆန်းရွှေရန်ကုန်တိုင်းဒေသကြီးတမဝရမဦးစီးဌာနညွှန်ကြားရေးမှူးဒေါ်ဦးမမြင့်နဲ့အသင်းဝင်များတက်ရောက်ကြရလို့သိရပါဗျ။ရေဦးစွာတဘာပတိကျောက်တရာမြို့နယ်တမဝရမအသင်းစုလီမိတက်ဥက္ကဋ္ဌဦးဆန်းရွှေကဖွင့်မစကားပြောကြားပြီးရန်ကုန်တိုင်းဒေသကြီးတမဝရမဦးစီးဌာနညွှန်ကြားရေးမှူးဒေါ်ဦးမမြင့်ကအမစကားပြောကြားပါဗျ။အဲဒီနောက် 2020-2023 ဘဏ္ဍာရေးနှစ်အစီရင်ခံစာအမှုဆောင်အဖွဲ့ရဲ့အစီရင်ခံစာဘဏ္ဍာရေးရှင်တန်းနဲ့အသင်းသားစီရင်စစ်အစီရင်ခံစာများကိုဖက်ကြားတင်ပြအတည်ပြုချက်ရယူခြင်းများဆောင်ရွက်ပြီးတဘာပတိကနီကွန်ချုံမတ်စ်ကပြောကြားပါတယ်။ကျောက်တရာမြို့နယ်တမောင်ရမအသင်းစုလီမိတက်တွင်အသင်းပေါင်း42သင်းပါဝင်ကြောင်းသိရပါတယ်။ဒီသတင်းကိုတော့အောင်မြင်ကပေးပို့ထားပေးဖြစ်ပါတယ်ရှင်။ဆက်လက်တင်ဆက်ပေးမှာကတော့စမ်းချောင်းမြို့နယ် Community Center ခံမာတွင်ကပြာရွတ်စုပြိုင်ပွဲနှင့်နေရက်ဆာဆောင်ပြပွဲကျင်းပတဲ့တွင်ဖြစ်ပါသည်။စမ်းချောင်းမြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်ပညာရေးဌာနတို့ပူးပေါင်းပြီးမြို့နယ်တွင်ရှိကျောင်းသားလူငယ်လူရွယ်လေးများ၏ကာယညာနာစာရိတ္တများဗတ်စုံဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်ကကပြာရွတ်စုပြိုင်ပွဲနှင့်နေရက်ဆာဆောင်ပြပွဲကိုစက်တင်ဘာ23ရက်နေ့နဲ့10ရက်နေ့ကစမ်းချောင်းမြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနလူမှုအခြေပြုဗဟိုဌာန Community Center ခန့်မှမှကျင်းပကြောင်းသိရပါသည်။အခမ်းအနားတွင်စမ်းချောင်းမြို့နယ်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှဦးစီးအရာရှိဒေါ်ဖြူသွေထွန်းကပြိုင်ပွဲကျင်းပရခြင်းရဲ့အရွယ်ချက်နှင့်ပြိုင်ပွဲစီမံစည်းကမ်းများကိုရှင်းလင်းပြောကြားပါသည်။အဲဒီနောက်ပြိုင်ပွဲများကိုဆက်လက်ကျင်းပရာမြို့နယ်အတွင်းရှိကျောင်းသားကျောင်းသူများပါဝင်ရှင်ပြိုင်ခဲ့ကြပြီးပြိုင်ပွဲများတွင်ဆွေရရှိသူများကိုတာဝန်ရှိသူများကဆုမြတ်အသီးသီးပေးအပ်ချီးမြှင့်ကြပါသည်။အဲဒီနောက်ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနကပြသထားတဲ့COVID-19 အသိပညာပေးနေရက်စာတော်များကိုစိတ်ပါဝင်စားစွာလေ့လာကြည့်ရှုကြရလို့သိရပါတယ်ရှင်။ဒီသတင်းကိုတော့နီလာစိုးကပေးပို့လာတာပါ။နောက်ဆုံးတင်ဆက်မယ့်သတင်းကတော့တိုက်ကြီးမျိုးအနီကိုဗဟိုပြုပြီးပြင်ရ4.3အဆင့်ရှိငလျင်ထပ်မံလှုပ်ခတ်တဲ့သတင်းဖြစ်ပါတယ်။စက်တင်ဘာ24ရက်ညနေ9:44မိနစ်တွင်တိုက်ကြီးမျိုးအနီကိုဗဟိုပြုပြီးပြင်ရ Radar Scale 4အဆင့်ရှိအင်အားအနည်းငယ်ရှိသောငလျင်တစ်ကြိမ်ထပ်မံလှုပ်ခတ်ခဲ့ကြောင်းသိရပါတယ်။တိုက်ကြီးမြို့ရဲ့အရှေတောင်ဘက်ရှင်မိုင်ခန့်အကွာမြောက်လက်တီကျူ 18.2 ဒီဂရီအရှေလောင်တီကျူ 96.39 ဒီဂရီအနက်80ကီလိုမီတာကိုဗဟိုပြုပြီးလှုပ်ခတ်ခဲ့ခြင်းဖြစ်ကြောင်းဝန်လေဝသနှင့်ဇလာပိဒညွှန်ကြားမှုဦးစီးဌာနကအသိပေးထုတ်ပြန်ထားပါသည်။စက်တင်ဘာလ24ရက်အတွင်းရန်ကုန်တိုင်းနှင့်ပဲခူးတိုင်းအနီးပတ်ဝန်းကျင်တွင်အင်အားအနည်းငယ်ရှိသောငလျင်များ3ချိန်ထပ်မံလှုပ်ခတ်ခဲ့ကြောင်းငလျင်ပညာရှင်များနှင့်မိုးလေဝသပညာရှင်များကအသိပေးထားပါသည်။နနက်နနာရီကျော်အချိန်တွင်ကပြင်းအား 3.9 အဆင့်ငလျင်တစ်ကြိမ်လှုပ်ခတ်ခဲ့သေးသောမိုးလေဝသပညာရှင်အဝင်းနိုင်က၎င်းရဲ့လူမှုကွန်ရက်တွင်အမျှဝေထားပါသည်။အခုလှုပ်ခတ်တဲ့ငလျင်နှင့်တွေ့မယ်ဆိုပါကစက်တင်ဘာလ23ရက်ညနေပိုင်းမှစတင်ကရန်ကုန်တိုင်းနယ်ပဲခူးတိုင်းအနီးတစ်ဝိုက်တွင်အနည်းဆုံးငလျင်70ကြိမ်လှုပ်ခတ်ခဲ့သောထိုင်းမိုးလေဝသဌာနကအသိပေးထုတ်ပြန်ထားတယ်လို့သိရပါရဲ့ရှင်။